ကဲအားလုံးပဲမင်္ဂလာပါ Falcon eSport versus AI eSport ပွဲကိုကြည့်ရမယ်ဆိုလို့ရှိရင် AI Falcon eSport အနေနဲ့ဒီ game fight မှာ M5 တို့က game fight မှာသူ UA နဲ့ဟို AI eSport ကိုနိုင်ထားတဲ့အတွက်ဒီပွဲမှာလည်းငါတို့ UA နဲ့ရီဂိုင်ပဲလို့လှုပ်လိုက်တဲ့အချိန်မှာဒီ AI ဘက်ကနေပြီးတော့ Let's Pick ကိုဒီဟိုဘာကာဂျာနဲ့ Curry ထုတ်ပြီးတော့ surprise ကြီးတိုက်သွားတာကြီးကတကယ်ကြီးကိုလူပြောတော့ Falcon eSport စီမစိုးဖက်လောက်ခံတဲ့အကွက်ဒီမှာဆိုလို့ရှိရင်ရှိဂျက်လာတက်လာဘာတက်တော့ဘာကောင်တော့ဟိုမှာ ET တကောင်ပဲ깟တဲ့တကောင်က Nobody ရဲ့깟တော့မှာ Phoenix ပတ်ခံနေရတယ်လို့ပဲဒီမှာလည်းဒီမှာကြည့်တေးပြန်ပြီအဲမှာဂျက်လာတက်လာတက်တက်တက်အမ်ထက်တေးပြန်ပြီနောက်ပြီးတော့မှာ Bunny လို့လို့ Channy လို့လို့ Khanny လို့လို့တေးအောင်မှာပဲကိုလေးမှာဘာမှမဟုတ်ဘူးတေးရတာပဲဒီမှာဆိုလို့ရှိရင်လည်းကြီးတတဲ့ဘက်တဲ့မှာဟိုမှာနိုးနဲ့မစင်တဲ့ခလီလီခလီလီနိုးနဲ့မစင်တဲ့ခလီလီဒက်ရှ်ကလာလူအောင်မှာဟောကာဂျာတော့ကာဂျာစီရတော့မှမလူနိုင်မယ်နဲ့ဒီမှာသူမှတလွဲတွေတလွဲတွေသွားပါကွာနိုးပဲသွားတောက်နေပါဘာလုံးနေမှာမသိငါနဲ့အေးပါကွာဒီမှာဆိုလို့ရှိရင်လည်းဒီမှာကြီးတေးအောင်မှာဟိုမှာတက်တက်ပါတက်တော့ဟောနိုးနဲ့မစင်သေးဘူးနိုးဘူးလိုက်ရှာနေနိုးဘူးလိုက်ရှာနေအာအမပေါ့ဆာကနိုးတိုက်လိုက်တာပြေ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 ဆိုဒီမှာဆိုလို့ရင်လေဒီတတဲဘက်တဲမှာကြည်လိုက်အောင်တတဲဘက်တဲမှာဆိုလို့ရင်လေလူအောင်မှာနိုးနဲ့မစင်နဲ့ကလေးလေးနိုးနဲ့မစင်နဲ့ကလေးလေးပါမှတတဲမြောက်ဘူးတော့ပြန်လာဘာဒီပါဘာဒီပြန်ရှာနေလဲမသိဘူးဒီမှာဆိုလို့ရင်လေတေးအောင်မကြည့်အမနိုးဘူးလိုက်ရှာနေနိုးဘူးလိုက်ရှာရင်တော့အမဘလက်ကယောယောယောဒီမှာနှုတ်ဘူးဆိုပြီးလှမ်းဆွဲလိုက်ပြန်မှာတေးသွားပြန်ရောအာလောနေနေလုံးဝ ACC တတရရ AI eSport အနေနဲ့ Falcon ကိုရိုက်တာဒီမှာဆိုလဲရှိဘန်နူရဲ့ Twitter Live ကြီးကကောင်းနေရောဘန်ဟိုမှာဘန်နီလန်ချန်နီလန်အန်နီလန်ပါလဲတန်းတေးသွားတာပဲကဲနောက်ဆုံးတော့တကယ်ပါဟိုနိုးနံပါတ်စင်းနဲ့ကလေးကတတဲလဲမိရလောလဲမိရဘာတကူမှမရပဲတဖို့ဖို့တေးနေရ AI eSport ရဲ့ရိုက်ချက်တွေကလည်းပြင်းလုံးပါတယ်ကွာအဲ e-sport ကလည်းမသိလို့ရှိရင်အဲ့နိုးနံမစင်းတဲ့ခလေးလေးပဲလိုက်ပြီးလှုပ်နေသလိုပဲသူခမရမှာတဖုံဖုံနဲ့ခုနားသေးလိုက်ဒီနားသေးလိုက်နဲဆိုတော့အဲ့ချိန်မှာလိုက်မယ်လိုက်မယ်ဒီမှာခလေးရဲ့ဒီမှာကြီး retreat လဲမရ retreat လဲမရှိဘူးဒီမှာသူပေါက်ဆောက်ကိုလိုက်ဖြင်းမယ်ကွာလာကွာလာကွာဆိုပြီးလှုပ်ကြတော့ပါအမ်လေးကောင်သားမှာပေါက်ဆောက်တစ်ကောင်လဲကွာလာငါတို့ဖြင်းမယ်မလင်းတာဝါယူမယ်ဆိုပြီးလှုပ်တာနောက်ကနေပြီးတော့အလီတာကနေပြီးတော့ဟိုဘာရောကိုကားရီရဲရောနီဂရိုကွက်နဲ့ဆွာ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 နဲ့အလုပ်ချက်တွေမြင်ရတာအကောတန်ရှော့တန်ရှော့တန်ပြောအဲ့မှာဒီချိန်မှာဟိုလူသားမှာဒီမှာじゃနေမင်းကွက်ဖြစ်သွားပြီနေမင်းလို့အမ်ထိရနဲ့ထွက်ဆွာဆိုအချိန်က3မိနစ်နဲ့နေပြီးသွားအောင်အဲ့မှာ3မိနစ်တောင်မကြာလိုက်ပါဘူးပွဲကပြီးသွားအောင်အဲ့မှာလီဂျာရဲ့ပြစ်ချက်တွေအဲ့မှာယူရီနဲ့လည်းမခံနိုင်ជីအမကြီးအမကြီးပြီးသွားပြီပြီးသွားပြီလုံးဝဘာမှလုံမြောက်တကယ် AI ကုန်း Falcon AI နဲ့တွေ့တိုင်းကုန်းကုန်းနေရလို့ AI ကုန်း